တနင်္သာရီတိုင်းဒေသကြီးတဝဲမြို့မြောင်းပလဲရက်ကွက်မှာရှိတဲ့အထခါချောက်တဝဲမှာဇော်လိုင်းလဆနေနေ့ကចောင်းកောင်စီအခမ်းအနားကျင်းပဖို့ចောင်းတွင်ကွင်းပြင်မှာတန်းစီနေစဉ်ចောင်းသူတွေပူတန်းကြောင့်မူမေလေကြခဲ့တဲ့အတွက်30နှစ်ဦးကိုတဝဲပြည်သူစေယုံကြီးထံတင်ပို့ခဲ့ရတယ်လို့သိရပါတယ်။မနက်စံတိုင်းကအချိန်ကစပြီးဆိုပါចောင်းမှာចောင်းသူတချို့စတင်မူမေလေကြခဲ့ကြောင်း အိနောက်ចောင်းသားចောင်းသူတွေအားလုံးကိုအခမ်းအတွင်းကိုဝင်ရောက်စေပြီးတဲ့နောက်ចောင်းသူတွေစက်တိုက်မူမေလေကြခဲ့ကြောင်း ကိုကဒီတင်ရည်ပြည်ကလေးရောက်ကိုနေခွားမှာကြောက်ကောက်စီဒီစာခိုင်ခွားလောက်ရတယ်အဲလောက်တဲ့အချိန်မှာအဲလိုကလေးဆောက်လောက်တဲ့ချိန်ရနေပြီးတော့နောက်ဆုံးခန်းတော့တင်ပြီးမိနစ်30ကျော်ပါတယ်အဲဒီဘက်မှာကလေးလေးရနေပူထဲမှာရက်လာပါတော့အဲရက်ရင်တော့ကိုကဒီစာသင်ခန်းထဲကိုဝင်တယ်အဲမှာနေပန်ကောင်နဲ့ပူကောင်နဲ့ထိပြီးတော့ဦးရှောက်သွားတာဖြစ်တော့အဲဒီကလေးငေါရောက်ကိုရန်စီခန်းကလေးငေါရောက်ချင်
ဲ့အခါကျတော့ဟိုကကြောက်လန့်ပြီးတော့ကလေးတွေအော်လာကြောက်လာပြီးတော့ရှောင်းမူပြီးတော့ငူရောနေလို့မူးလဲကြတာတီတီမမယောဂါရှာလို့မတွေ့ဘူးတောင်သူတွေမူလဲမှုဖြစ်ပွားပြီးတဲ့နောက်ဝင်ကြီးချုပ်နဲ့လုံနေဝင်ကြီးရဲ့ခွင့်ပြုချက်အပြင်တိုင်းဒေသကြီးပညာရေးမှူးချုပ်ရဲ့ခွင့်ပြုချက်နဲ့ကျောင်းသားကျောင်းသူတွေရဲ့လုံခြုံရေးနဲ့မိဘတွေရဲ့စိုးရိမ်မှုအရာနေကင်းပိုင်းကျောင်းတက်ချိန်ကိုပိတ်ထားခဲ့တယ်လို့သိရပါတယ်။အခုလိုကျောင်းသားတွေကြီးကြီးမားမားမူလဲမှုဟာအရင်ကဖြစ်ပွားခဲ့မှုချင်းမရှိဘဲကျောင်းသားတချို့စာကျက်လို့အရေးပြတ်မှုကြောင့်မူလဲမှုတွေသာအနှင်းငယ်ဖြစ်ပွားခဲ့ခြင်းရှိကြောင်းလက်ရှိဖြစ်ပွားခဲ့မှုဟာနေပူအတွင်းကနေပြီးအခန်းအတွင်းပန်ဂါလီနဲ့ထိတွေ့တာညပိုင်းမှာကျောင်းသားတချို့စာကျက်လို့အရေးပြတ်မှုရှိရတဲ့ကြောင့်ဖြစ်ပွားခဲ့ပွဲရှိရလို့လဲဦးနိုင်လျောင်ကပြောပါရယ်ကျောင်းသူတွေဟာနေပူအတွင်းအချိန်ကြာမြင့်စွာရဲရတဲ့အတွက်ချေးထွက်ပြီးတခြားတက်ကြတဲ့အနေအထားရှိကြောင်းစီးရုံကိုရောက်ရှိလာတဲ့ကျောင်းသူတွေကိုအောက်ဆီဂျင်တိုင်းတာတာသွေးကြိုစစ်ဆေးတာတွေပြုလုပ်ကူတာမှုပေးခဲ့ပြီးကျောင်းသူတချို့ဟာစိုးရိမ်ထိတ်လန့်နေတဲ့အနေအထားရှိတဲ့အတွက်စိတ်ငြိမ်စေးပေးပြီးကူတာပေးခဲ့ရတယ်လို့ဒဝေပြည်သူစီးရုံအုပ်ကြီးဒေါက်တာမျိုးမင်းကပြောပါရယ်အခင်းဖြစ်ပွားနေစဉ်ကျောင်းဝင်အတွင်းစမ်းမရေးဌာနကဆရာဝန်တွေသူနာပြုတွေနဲ့လာရောက်ကူတာပေးခဲ့ပြီးတနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်နဲ့လုံနေဝင်ကြီးတွေလည်းတွားရောက်ကြည့်ရှုမှုရှိခဲ့ကစေယုံမှာလည်းလွတ်တော်ဥက္ကဋ္ဌနဲ့လူမှုရေးဝန်ကြီးတို့လာရောက်ခဲ့တယ်လို့သိရပါဗျ။အခုလိုဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုစုံစမ်းနေပြီးကျောင်းအတွက်တောက်ရည်တန်ဖိုးတွေကျောင်းမုတ်ဈေးထဲမှာရှိတဲ့ပဲပြုတ်ထမင်းကြော်တွေကို FDA ဌာနကနေရန်ကုန်မြို့မှာရှိတဲ့အမျိုးသားတက်ခွဲခန့်ထံပေးဖို့စစ်ဆေးသွားမှာဖြစ်ကကျောင်းပတ်ဝန်းကျင်အနေအထားတွေကိုလည်းသက်ဆိုင်ရာဌာနတွေကတာဝန်ရှိသူတွေစစ်ဆေးနေတယ်လို့သိရပါဗျ။